ါလို့စားဝတ်တော့ပို့ရအစင်မပြေလူတွေအများကြီးပို့ရောဒီမှာဖက်နက်တွေအများကြီးပုံနေတယ်အနှွေးတွေတွေအများကြီးပုံနေတယ်အော်ပို့ဒီမှာစောင်းနေဆိုလို့အများကြီးပဲပတ်စံရဲဘာပြောတော့အများကြီးရှာနေတယ်အဲ့ဒီမှာရှားလူတွေကတော့ဒါဟိုသူတို့တော့သူတို့ကုတူကန်နဲ့သူတို့ဆင်းရဲနေရဆိုပေမဲ့မကြည့်ရတာပေါ့နော်ဟောငါတို့အဆင်ပြေနေပေမဲ့အများကြီးလိုအပ်နေတဲ့လူတွေကညှပ်ဝင်ပေးချင်တယ်ပေါ့နော်ကိုတယောက်တည်းကကောင်းတာတွေအကုန်လုံးမလိုချင်ဘူးကောင်းတာတွေအကုန်လုံးဆိုရင်ဒါတော့ဘူတားလုပ်ပေးရမှာမဟုတ်ဘူးကိုတို့အခုပေါ့နော်ဟိုဒီနံပါတ်1ကတော့နိုင်ငံရေးကောင်းပြီးတော့စီးပွားရေးကောင်းပါမယ်နော်စီးပွားရေးကောင်းပါမယ်အဲ့လိုမြေလူလူတွေကလည်းဝိုင်းပြီးတော့ခုနိနိုင်မယ်ပေါ့နော်ဒါပေမဲ့အဲ့လိုပတ်သက်ရှိတဲ့လူတွေကလည်းပေါ့နော်အဲကို့မှာဒါပေမဲ့ရှိတာလုပ်လေးကိုနည်းနည်းလေး sharing လုပ်စေချင်တယ်နောက်တော့ကလေးတွေရဲ့ပညာရေးနာကကတော့သူတို့ကကျောင်းနေတချို့ကတော့လက်ကားတက်လို့ရရလို့တော့ပြောကြတာပေါ့နော်ပြောပြီမဲ့အဲသူတို့ကလည်းမတက်နိုင်ကြတယ်။ညောသူတို့ကစားဝတ်တက်ဖို့အစီအစဉ်ပြရတဲ့ကြောင့်ကြောင်းတက်ဖို့ဆိုတော့လေလာဝေးပေါ့။ဆိုတော့ကိုချင်တာတော့နောက်ထပ်9နှစ်လောက်ဆိုလို့ချင်းရှင်တကယ်ရှိစင်ရသားရတော့ကျောင်းရင်းခုလောက်ဆောက်ပေးနိုင်မှာ။အဲ့လိုမျိုးတော့တိနဲ့ရည်ရွယ်ပြီးတော့ဆောက်ပေးဖို့စိတ်ကူးပါလား။ဟုတ်ကဲ့။ကျေရိုးကဒီနေ့ကဒီတောင်တကုံမှာရှိရပါတော့ကျူရက်ကွက်ရနောက်ရှိပြီးသားမှာရှိရတကယ်လို့အနေနဲ့နေရာတွေမှာလှူပါမယ်ရှင်ဟုတ်အာအရန်ပီတီဖြစ်ပါတယ်အရန်ပျော်တယ်ပြီးတော့ထပ်ပြီးတော့လှူနိုင်ဖို့လည်းမျှော်လင့်ပါတယ်ရှင်ဟုတ်အရန်ငိုချင်တာပေါ့နော်အဲ့လိုကလေးလေးတွေလည်းပြေးလာတယ်အသက်ကြီးရသူတွေလည်းပြေးလာလို့အော်အရန်ကိုချင်းစားရအောင်ငါတို့လာဆိုရင်ရောအဲ့လိုပေါ့နော်အဲ့လိုဘလို့ဖြစ်မလဲဆိုတော့စိတ်ခံစားကြပါတော့နော်စိတ်မကောင်းဘူးပေါ့နော်ဒီထက်ထပ်လှူနိုင်ဖို့ကြိုးစားပါမယ်လို့ဟုတ်